ကျွန်တော်ရဲ့ချက်ခင်ရတော့မိတ်ဆွေများတငယ်ချင်းများညီကိုမောင်နှမများအားလုံးမင်္ဂလာပါခင်ဗျာ ASM Basic Electronic Project ကနေပြီးတော့ပြန်လဲကြိုဆိုပါရစေဒီတစ်ခါမှာကျွန်တော်မျှဝေပေးမဲ့အကြောင်းအရာလေးကတော့ motorcycle or car left right turn signal indicator circuit လို့အမည်ပေးထားပါတယ်เนาะကျွန်တော်တို့ motor car တွေ motorcycle တွေမှာเนาะကွေ့တဲ့အခါမှာဘယ်ပဲကွေ့ညာပဲကွေ့တဲ့အခါမှာအချက်ပြတဲ့เนาะ signal အချက်ပြပတ်လန်းလေးเนาะတိဆောက်ပုံတိဆောက်နည်းလေးကိုဒီဗီဒီယိုမှာအသေးစိတ်ဖော်ပြပြီးတော့ရှင်းလင်းပေးသွားမှာဖြစ်ပါတယ်เนาะပါဝင်ပစ္စည်းတွေကတော့ကျွန်တော်တို့ဒီ NE555 timer IC လေးတစ်လုံးရယ်ဘာဇာတစ်လုံးရယ်နောက် BC547 transistor လေးနှလုံးရယ် LED လေးနှလုံးလိုပါမယ်เนาะကဲဗီဒီယိုလေးတူတူကြည့်လိုက်ကြရအောင်ခင်ဗျာဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ဒီ555เนาะ timer IC လေးကိုအရင်ဆုံးဒီ circuit ဆင်မှာဖြစ်ပါတယ်ဒီ555 timer ကိုတော့ကျွန်တော်တို့ stable เนาะ stable circuit အနေနဲ့အသုံးပြုထားတာဖြစ်ပါတယ်သူ့ကို pin number 4နဲ့8နဲ့ကိုအရင်ဆုံးကျွန်တော်တို့ဆက်လိုက်ပါမယ်เนาะသူက4နဲ့8နဲ့က power supply အပေါင်းပေးရမှာပါနှစ်ပင်ပေးနေရမှာဆိုလို့တစ်ပင်နဲ့ပြီးသွားအောင်လို့4နဲ့8နဲ့ကိုအရင်ဆုံးအဲ့တိုင်းလေးဆက်လိုက်တာဖြစ်ပါတယ်เนาะပြီးတော့ကျွန်တော်တို့ဒီ IC ကိုဓာတ်ရိုက်ခဲမတို့ပဲနဲ့ကျွန်တော်တို့ဒီမှာတော့ IC ရဲ့ base လေးနဲ့ပဲခဲရင်တို့တာဖြစ်ပါတယ်เนาะဒါလေးက 1.3 mega only ပါကျွန်တော်တစ်လုံးနဲ့မရှိလို့နှလုံးလေးတွဲထားတာပါเนาะ 1.3 mega only ပါဒါကတော့အစမ်းထားတာစမ်းကြည့်ထားတာပါเนาะပြီးတော့မှကျွန်တော်တို့ frequency ကိုလိုအပ်တယ်လို့ resistor လေးပြောင်းမှဖြစ်ပါတယ်เนาะကျွန်တော်ဒီမှာ variable resistor လေးမရှိလို့ပါเนาะစမ်းပြီးတော့ဒါအရင်ဆင်ကြည့်တာပါเนาะနောက်တစ်ခါ pin number ခုနကဒီ 1.3 mega only ကကျွန်တော်တို့ pin 7 နဲ့ pin 8ကြားတက်တာပါအခုတက်နေတာလေးကတော့ pin 6 နဲ့ pin 7ကြားပါเนาะ56 kilo only ပါเนาะ56 kilo only တက်ဆန်လိုက်တာဖြစ်ပါတယ်เนาะပြန်ပြောပါမယ် pin number 7နဲ့8ကြားကိုကျွန်တော်တို့ 1.3 mega only ထည့်သွင်းဆန်တာဖြစ်ပါတယ် pin number 6နဲ့7ကြားကိုတော့56 kilo only เนาะထည့်သွင်းပြီးတော့circuit ဆင်နေတာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ pin number 2နဲ့ pin number 6လေးကိုအဲ့လို wire လေးနဲ့เนาะဆက်လိုက်တာဖြစ်ပါတယ် pin number 2နဲ့ pin number 6ဖြစ်ပါတယ်เนาะသူ့ကိုဒီ wire ကြိုးเนาะလိမ်မော်ရောင် wire ကြိုးလေးနဲ့ဆက်လိုက်တာဖြစ်ပါတယ်နောက်တစ်ခါကျွန်တော်တို့ capacitor ကတော့ဒီမှာ100เนาะ microfarad capacitor လေးကိုအသုံးပြုထားတာဖြစ်ပါတယ်เนาะ100 microfarad ပါเนาะသူ့ကိုလည်းခဲလင်းအရင်ကျွေးလိုက်တာပါเนาะကျွန်တော်တို့ခဲတိုးတဲ့အခါမှာအဆင်ပြေအောင်လို့ပါသူ့ကိုတော့ကျွန်တော်တို့ pin number 1နဲ့2ကြားကိုထည့်ရမှာဖြစ်ပါတယ်เนาะ pin number 1ကို capacitor ရဲ့အနှုတ်နဲ့ဆက်ရမှာပါpin number 2ကိုတော့ capacitor ရဲ့ဒါအပေါင်းလေးနဲ့ဆက်လိုက်တာဖြစ်ပါတယ်နောက်တစ်ခါ LED လေးကိုเนาะကျွန်တော်တို့ဒီ drive လုပ်ဖို့ကျွန်တော်တို့ BC547 transistor နှလုံးမှာเนาะ transistor နှလုံးကိုကျွန်တော်တို့ emitter ချင်းဆက်ထားတာပါနောက်တစ်ခါ transistor နှလုံးရဲ့เนาะ level ပဲလဲရပဲ collider တွေကိုတော့ LED ရဲ့ကျွန်တော်တို့အနှုတ်ငုတ်တွေနဲ့လိုက်ဆက်လိုက်တာပါเนาะ transistor နှလုံးရဲ့collider ကို LED ရဲ့အနှုတ်ငုတ်ကလေးတွေနဲ့လိုက်ဆက်လိုက်တာဖြစ်ပါတယ်เนาะသူက left right ပေါ့เนาะဘယ်ညာ LED နှလုံးအသုံးပြုထားတာဖြစ်ပါတယ်เนาะနောက်တစ်ခါကျွန်တော်တို့အဲ့ LED လေးတွေကိုကျွန်းသွားမှာဆိုလို့ကျွန်တော်တို့ current limiting resistor ပေါ့ဗျာ LED ရဲ့အပေါင်းငုတ်တွေကိုကျွန်တော်တို့1 kilo ohm resistor လေးတွေနဲ့နော်ခဲတိုးလိုက်တာဖြစ်ပါတယ်နော် LED လက်ဝဲပဲ LED ရောလက်ရပဲ LED ရောကို1 kilo ohm resistor လေးတွေနဲ့ခဲတိုးတာဖြစ်ပါတယ်အခု LED လေးတွေနဲ့ဆက်ထားတဲ့เนาะ resistor နှလုံးစလုံးကိုကျွန်တော်တို့ plus တွဲဖို့ပေးရမှာဖြစ်ပါတယ်เนาะနှလုံးစလုံး
ဒီအပေါင်း12ဖို့ပေါ့နော်ဘက်ထရီရဲ့အပေါင်းနဲ့ဆက်ရမှာဖြစ်တဲ့အတွက်ကျွန်တော်ကဝါယာကြိုးလေးနဲ့အဲ့လိုနှလုံးစလုံးကိုဝါယာကြိုးလေးနဲ့ဆက်လိုက်ပါတယ်ဆက်ပြီးရင်နောက်တစ်ခါ transistor ခုနနှလုံးရဲ့ emitter စုံတဲ့နေရာပေါ့နော် emitter နှစ်ခုစလုံးကိုကျွန်တော်တို့ကဘက်ထရီရဲ့အနှုတ်နဲ့ဆက်ရမှာဖြစ်တဲ့အတွက်ဒီမှာအဖြူရောင်ကြိုးလေးကျွန်တော်အရင်သုံးလိုက်ပါတယ်နောက်တစ်ခါလက်ဝဲဘက်ကဒီ transistor လေးရဲ့ base ကိုနောက်ထပ်ဖြူအောင်ကြိုးလေးနဲ့ဆက်လိုက်ပါတယ်နော်သူကကြောင့်ဒါ left right ကို control လုပ်မဲ့ wire ကြိုးလေးတွေပါနောက်တစ်ခါလက်ရဘက်က transistor ရဲ့နော် base ကိုတော့ကျွန်တော်ဒီ wire ကြိုးအစိမ်းရောင်လေးနဲ့ဆက်လိုက်တာဖြစ်ပါတယ်နော်အဲ့ transistor base ကအခုဆက်လိုက်တဲ့အဖြူရောင်နဲ့အစိမ်းရောင် wire ကြိုးလေးတွေကကျွန်တော်တို့ခလုတ်နဲ့သွားတွဲရမှာဖြစ်ပါတယ်နော်ခလုတ်ကကျွန်တော်တို့တစ်ဖက်ကိုနှိပ်လိုက်ရင်လက်ဝဲဘက်ဆိုတော့နောက်ကျန်တဲ့တစ်ဖက်နှိပ်ရင်လက်ရဘက်မီးလေးအဲ့လိုလင်းပြမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ channel နှစ်ခုပါတဲ့ခလုတ်ကလေးပါเนาะသူကတစ်ဖက်က channel ကိုတော့ကျွန်တော် LED အတွက်เนาะ left right LED အတွက်တုံးပြီးတော့ကျန်တဲ့ channel တစ်ခုကိုတော့ကျွန်တော်ကဒီဘာသာလေးမိဖို့ပေါ့เนาะအဲကြတော့လက်ဝဲဘက်နှိပ်ချလိုက်ရင်လက်ဝဲဘက် LED လေးလင်းပြီးတော့လက်ရဘက်နှိပ်ချလိုက်ရင်လက်ရဘက်က LED လေးလင်းမှာဖြစ်ပါတယ်နောက်ဘာသာကတော့ကျွန်တော်တို့ကနှလုံးစလုံး LED နှလုံးစလုံးအတွက်ကိုဘာသာနှလုံးမသုံးတော့ပါဘူးဘာသာကိုတစ်လုံးနဲ့ပဲသုံးမှာဖြစ်ပါတယ်နော်အဲကြတော့လက်ဝဲဘက်ကမီးလုံးလေးလင်းရင်လည်းဘာသာလေးမိအောင်လက်ရဘက်ကမီးလုံးလေးလင်းရင်လည်းဘာသာလေးမိအောင်နောက် channel တစ်ခုကိုအဲ့လိုဘာသာလေးတက်ဘာသာလေးကိုအဲကြတော့သူကနှစ်ခုထုံးနဲ့ဆိုင်တာဆိုတော့လက်ဝဲဘက်ရောလက်ရဘက်ရောကိုကျွန်တော်အဲ့ပန်းရောင်လေးနဲ့ဟိုဘက်ဒီပဲဆက်လိုက်တာပေါ့နော်သူကဘယ်ဘက်ကမီးလုံးမဲလင်းလင်းညာဘက်ကမီးလုံးမဲလင်းလင်းဘာသာလေးကနော်ဘုံပေါ့နော်သူကဘုံပါဝင်နေရပေါ့နော်နှစ်ခုစလုံးသာမိရမှာပါနော်အဲသူကတစ်ဖက်ကြိုက်တဲ့ဘက်ပေါ့နော်ကြိုက်တဲ့ဘက်ကိုဒါဘာသာရဲ့အပေါင်းလေးနဲ့ဆက်လိုက်ရင်ရပါပြီသူကဘယ်ဘက်ဆက်ဆက်ညာဘက်ဆက်ဆက်သူကနှစ်ခုစလုံးနဲ့ဆိုင်တာဆိုတော့နောက်တစ်ခါဒါကျွန်တော်တို့ခလုတ်ရဲ့ဒါဟောပေါ့နော်NE555 ကလာတဲ့ pin number 3အထွက်ကိုကျွန်တော်တို့ခုနခလုတ်ကိုသွားတာပါနော်ခလုတ်ရဲ့အလဲငုတ်ကိုဝင်ရမှာပါအလဲငုတ်ကိုဓာတ်ရိုက်မဝင်မဲနဲ့ကျွန်တော်ဒီမှာတော့1 kilo only နဲ့နော်ဝင်ထားတာဖြစ်ပါတယ်နောက်တစ်ခါဒီဘက်ထရီအိုးသွားမဲ့ဂျိုးအနဲ့ရောင်ဂျိုးလေးနဲ့နောက်ခုနကဒီ transistor ရဲ့ emitter ဆက်ထားတဲ့အဖြူရောင်ဂျိုးလေးနဲ့ပေါ့နော် ground ဂျိုးတွေကို pin number 1မှာဆက်ပါတယ်အပေါင်းဂျိုးတွေကိုတော့pin number 4တော့မဟုတ် IC ရဲ့ pin number 8ကြိုက်တဲ့ဒီကိုဆက်ပါပြီးရင်ကျွန်တော်တို့ဒီ IC လေးနော် NE555 တိုင်းမှာ IC လေးတက်ပြီးတော့ဒါစမ်းကြည့်လို့ရပါပြီနော်ဘက်ထရီကတော့ဒီမှာကျွန်တော်ကတွဲဖို့သုံးထားတာဖြစ်ပါတယ်နော်ခုနကနော် 1.3 mega only ကကျွန်တော်တို့ဒီ frequency အရမ်းများနေလို့ပေါ့နော် LED မိတ်တော့ကအရမ်းမြန်တဲ့အခါကျတော့တစ်ဆက်တည်းလို့ဖြစ်နေလို့ကျွန်တော်အဲ့ဒါလေးပြန်လဲလိုက်တာဖြစ်ပါတယ်နော်အဲကြတော့ pin number 7 နဲ့ 8ကြားကိုကျွန်တော်ဒီအခါ1 kilo only ပဲပြောင်းပြီးတော့အစားထိုးပြီးတော့ဆင်ကြည့်မှာဖြစ်ပါတယ်နော်ခုနကစမ်းကြည့်တဲ့အပိုင်းတွေတော့ကျွန်တော်ဗီဒီယိုရှင်းနေမှာဆိုလို့မထည့်တော့ပါဘူးအဲဆိုရင်ပြန်ပြောရမယ် pin number 7 နဲ့8ကြားကကျွန်တော်တို့1 kilo only ပေါ့နော် resistor 1 kilo only ပဲစားထိုးပြီးတော့ဆက်မှာဖြစ်ပါတယ်နော်နောက် pin number ဒီ7နဲ့7ကတော့မပြောင်းပါဘူးเนาะသူကတော့56 kilo only เนาะ56 kilo only သုံးထားတာပြန်ပြောပါမယ် pin number 7နဲ့8ကြားကိုတော့1 kilo only resistor လေးเนาะစားထိုးဆက်တာဖြစ်ပါတယ် pin number 7နဲ့7ကတော့56เนาะ56 kilo only နဲ့ဆက်တာဖြစ်ပါတယ်เนาะဒါဆိုရင် circuit ဆင်းတဲ့အပိုင်းပြီးပါပြီเนาะအဲကြတော့မရှင်းရင်လည်းပြန်မေးလို့ရပါเนาะ NE555 IC ရဲ့ pin number 1က ground မှာเนาะဘက်ထရီရဲ့အနှုတ်နဲ့ဆက်တာပါ pin number 4နဲ့8ကဘက်ထရီရဲ့အပေါင်းနဲ့ဆက်တာဖြစ်ပါတယ်เนาะဒါဆိုရင်စမ်းကြည့်လို့ရပါပြီเนาะဒီမှာတော့ cycle battery ပါတွဲဖို့ပါတကယ်လို့ဒီသူ့ရဲ့ 3.7 ဒီဓာတ်ခဲလေးတွေနဲ့စမ်းမယ်ဆိုရင်ခုန LED က1 kilo only တွေစเนาะ220 220 only တွေထည့်ပြီးတော့စမ်းကြည့်လဲရပါတယ်เนาะ
ဒါဆိုရင်လက်ဝဲဘက်ပါဒါဆိုရင်လက်ရဘက် LED နော်လက်ဝဲဘက် LED ပါဒါလက်ရဘက် right နော် left right ဒါဆိုင်ကယ်တို့ကားတို့မှာအသုံးပြုတဲ့သဘောတရားလေးတွေပေါ့ဗျာနော်ဘုသူတ္တပြက်ပါနော်ဗီဒီယိုလေးကိုကြည့်ရှုအားပေးကြတဲ့နော်အတွက်အထူးပဲကျေးဇူးတင်ပါတယ်ဆက်လက်ပြီးတော့လည်းအားပေးကြပါဦးနော်ကဲကိုစိတ်နှဖျားကျမ်းမာချမ်းသာကြပါစေကျွန်တော်ဒီ channel လေးကိုလည်းနော် subscribe လေးလုပ်ပေးကြပါဦးနော်ပြီးတော့အချိန်ရရင်နော် like and share လေးလုပ်ပြီးတော့ comment လေးတွေရေးပြီးတော့လည်းကူညီလို့ရပါတယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျ